အားလုံးပဲမင်္ဂလာပါ Audiobook မြန်မာ2020 channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ခုတစ်ခေါက်ဖတ်ပြပြီးမှာကတော့ဆရာဆောင်ဝင်းကျူပြင်မနာဘာသာပြန်ဆိုထားတယ်အသေးစားစီးပွားရေးလုပ်ငန်းအတွက်သင်္ဍကပြူဟာ The Art of War for Small Business ရဲ့အပိုင်းနှင်းတိနာလေရှင်မရှိမဖြစ်စွန့်ကျူရဲ့အခန်း3တင့်ကိုတင်နားလဲပါဒုတိယပိုင်းကိုဖတ်ပြပြီးမှာဖြစ်ပါတယ်စွန့်ကျူရဲ့သဘောတရားရေးရာတွေကနည်းနည်းလေးဟိုနည်းနည်းပြီးတော့ဗောနော်ဟိုစဉ်းစားရတဲ့အပိုင်းလေးတွေများတဲ့အတွက်ကြောင့်ကျွန်တော်ဖြည်းဖြည်းချင်းလေးပဲဖတ်ပြပေးတော့ပါမယ်။နားဆင်ကြတဲ့သူတွေနေတယ်လေ။ဟိုဖြည်းဖြည်းချင်းဗောနော်နည်းနည်းချင်းနားဆင်ပေးကြဖို့အကြံပြုပါပါတယ်ခင်ဗျာ။မရေရာသောစီးပွားရေးလုပ်ငန်းအစီအစဉ်တက်ကြွမှုရှိပြီးအောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေမှာတညီတညွတ်တည်းစုစည်းထားတဲ့ခိုင်မာတဲ့ရည်မှန်းချက်တွေရှိပါတယ်။အောင်မြင်မှုပိုနေတဲ့လုပ်ငန်းတွေမှာတော့သူတို့ရဲ့ဖြည့်ချင်းဖြည့်ရှင်းချက်တွေဟာမရေရာတဲ့မျိုးစားတွေဖြစ်နေပြီးဘာပိုင်းခြားသတ်မှတ်မှုပါလဲမရှိပါဘူး။တင်ရင်လုပ်ငန်းဟာငွေကြေးထောက်ပံ့မှုရဖို့ရှာနေတာဆိုရင်တင့်လုပ်ငန်းရဲ့အစည်းအဝေးအပေါ်တင်ရဲ့နှဆိုင်တဲ့အသည့်ကိုပြရပါလိမ့်မယ်။အဲ့ဒီစီစဉ်ထဲမှာမိခိုအားထားတဲ့ဈေးကွက်ခန့်မှန်းချက်တွေရှင်းပြမှုရှိတဲ့ဂျင်းတွေအပေါ်တင်ရဲ့နားလည်မှုနဲ့ပါဝင်ရပါလိမ့်မယ်။တင်ရဲ့အစည်းအဝေးကိုတင်ရှင်းရှင်းလင်းလင်းပြောမပြနိုင်ရင်တော့တင်မှာပြဿနာတွေအများကြီးရှိပါလိမ့်မယ်ဈေးကွက်ပေါ်ညံပြင်းစွာနားလည်မှုသူတို့မှာရှင်ပြိုင်မဲ့သူမရှိပါဘူးလို့ကြွားဝါနေတဲ့အသေးစားစီးပွားရေးလုပ်ငန်းခေါင်းဆောင်တွေကိုတတိထားပါတခြားလုပ်ငန်းနေသူတွေဘာတွေရောက်နေတယ်ဘယ်လိုဖြန့်ပြူးနေတယ်ဘယ်သူတွေစီကိုရောက်နေတယ်ဆိုတာကိုတင်အပြည့်အဝနားမလည်ပဲအဲ့ဒီလူတွေနဲ့ပြန်ပြီးမရောက်နိုင်ပါဘူးမကြော်ညာနိုင်ပါဘူးပြက်နေသောပုံစံအသေးစားစီးပွားရေးလုပ်ငန်းတွေဟာသူတို့ရဲ့ဝင်ငွေနဲ့အကျိုးမြတ်ပုံစံတွေကိုနားလည်ဖို့လိုအပ်ပါတယ်။ဒါမှသာသူတို့ရဲ့ပုံစံဟာရည်ရည်ရှင်းတန်နိုင်မလား၊ဒါမှမဟုတ်စားလုပ်ပြီဆိုတာနဲ့အပြားရှူသွားမလားဆိုတာကိုသူတို့သိပါလိမ့်မယ်။ထို့နည်းတူစွာပဲတင့်ရဲ့ဈေးနှုန်းသတ်မှတ်မှုဟာဈေးကွက်ကလက်ခံနိုင်တာနဲ့ကိုက်ညီရပါမယ်။ဒါမှသာတင့်အတွက်အကျိုးမြတ်ရှိမှာဖြစ်ပါတယ်။တင့်ရဲ့ပုံစံဟာဘယ်တော့ကောင်းကောင်းအလုပ်ဖြစ်နေပါသလဲ။အဲ့ဒါတကယ်ပဲလား။တင့်ဝန်ထမ်းတွေအကြောင်းကိုသိပြီးသူတို့ကိုအကျိုးရှိအောင်အသုံးချပါတင့်အဖွဲ့စည်းရဲ့အကြောင်းကိုသိဖို့ကိစ္စမှာပဓာဏကျတာကတော့ဈေးကွက်ကိုကြီးစိုးထားရတဲ့အတွက်လိုအပ်တဲ့ကြီးမားတဲ့အင်အားကြီးကိုနားလည်ပြီးအကျိုးရှိအောင်အသုံးပြုဖို့ပဲဖြစ်ပါတယ်အဲ့ဒီအင်အားကြီးကတော့တင့်ဝန်ထမ်းတွေအပေါ်မှာပဲအခြေခံနေပါတယ်စစ်တီတွေကိုဘယ်လိုဆက်ဆံရမယ်ဘယ်လိုဦးဆောင်ရမယ်ဆိုတဲ့အပေါ်စွန့်စုရဲ့အမြင်ဟာဝန်ထမ်းတွေရဲ့ဝန်ထမ်းတွေနဲ့အဖွဲ့တွေကိုစီမံခန့်ခွဲမှုနဲ့အများကြီးဆက်နွယ်နေပါတယ်။ခွဲခြားဖော်ထုတ်မှုတာဝန်ပေးခံထားမှုနဲ့ပင်ကိုရည်ချင်းတွေကိုပြည့်စုံပြောထောင်ပေးမှုတွေဟာကြီးမားတဲ့လုပ်ငန်းကြီးတွေမှာထက်အဖွဲ့ဝင်တွေအားလုံးကအဖွဲ့အစည်းကြီးတစ်ခုလုံးအတွက်နှစ်ပြန်သုံးပြန်ပိုပြီးကြီးမားတဲ့ဖြည့်ဆည်းမှုတွေကိုပေးကြရတဲ့အသေးစားစီးပွားရေးလုပ်ငန်းတွေအတွက်ပိုပြီးတောင်အရေးကြီးပါတယ်။ဥပမာအားဖြင့်ညံပြင်းတဲ့ရောင်းဝယ်တဲ့တယောက်ကိုခံထားရတာဟာကြီးမားတဲ့စီးပွားရေးလုပ်ငန်းကြီးတွေကိုကြည့်ကြိုက်နေတာဇေယျလောက်ပဲရှိပေမဲ့အဲ့ဒီလိုညံပြင်းတဲ့ရောင်းသမားတယောက်ကိုခန့်ထားတာဟာကုမ္ပဏီငယ်ကလေးတွေကိုတော့နလန်းမထူနိုင်လောက်အောင်ထိခိုက်ပျက်စီးစေပါလိမ့်မယ်။တကယ်တော့ဒါအဲ့ဒါမျိုးတွေကအမြဲဖြစ်ပြနေပါတယ်။စွန်စုဟာစစ်တပ်ကြီးကိုကောင်းစွာစောင့်ရှောက်မှုရဲ့အရေးပါမှုနဲ့ဝန်ထမ်းတွေထူးယွန်းထက်မြက်မှုရှိအောင်ဝန်ထမ်းအားလုံးကိုနေရာချထားမှုရဲ့အရေးပါမှုနဲ့ပတ်သက်ပြီးအထူးကောင်းမွန်တဲ့လမ်းညွှန်ချက်ကိုပေးခဲ့ပါတယ်။အသေးစားစီးပွားရေးလုပ်ငန်းကလေးတွေဟာသူတို့ရဲ့အဖွဲ့တွေမှာဒီသဘောတရားယူဆချက်တွေကိုအသုံးပြုရမှာဖြစ်ပါတယ်။အဖွဲ့စည်းနဲ့ကုတ်ကဲမှုအစဉ်စဉ်အမိန့်နဲ့ကုတ်ကဲမှုအစဉ်စဉ်ဟာမရှိမဖြစ်လိုအပ်တဲ့စွန့်စူးရဲ့ယူဆချက်တွေဖြစ်ပါတယ်။စစ်တပ်ကြီးကိုတင့်တော်မှန်ကန်တဲ့တပ်ဖွဲ့ခွဲတွေခွဲပြီးစနစ်တကျကုတ်ကဲတာအရာရှိတွေကြားမှာယာတို့အစဉ်စဉ်ခွဲခြားတာဝန်ပေးတာစစ်တပ်စီကိုရိတ်ခါတွေရောက်အောင်ပို့ရမယ့်လမ်းတွေကိုပြုပြင်ထိန်းသိမ်းတာစစ်တပ်ရဲ့အသုံးချိတ်ကိုထိန်ချုပ်တာတွေကိုနီလန်းနဲ့စီကတ်နဲ့လှုပ်တယ်လို့နားလည်ရမှာဖြစ်ပါတယ်။ဖွဲ့စည်းတွေဟာအရာရာကိုလှုပ်ကင်ဖို့အတီးပြုပေးတဲ့လုပ်ငန်းနဲ့ဖွဲ့စည်းပုံကိုရှင်းရှင်းလင်းလင်းနားမသိပဲထိရောက်မှုမရှိတဲ့အရင်မြအဖက်မြတွေကိုလှုပ်ကြလိမ့်မယ်။လှုပ်ပြီးသားတွေကိုထပ်လှုပ်ကြလိမ့်မယ်။ထိရောက်မှုမရှိတဲ့ဆက်သွယ်ရေးလမ်းကြောင်းတွေကိုဖန်တီးကြလိမ့်မယ်။ဆက်သွယ်ရေးကပိုပြီးချောမွေ့တင်ပြီးအရင်မြတွေကိုကာကွယ်ဆောင်ရှောက်မှုကအနှစ်သာရဖြစ်နေတဲ့သိငဲတဲ့အဖွဲ့အစည်းတွေမှာအဲ့ဒီလိုလှုပ်နေတာတွေကိုမြင်နေရတာဟာအထူးသဖြင့်စိတ်မချမ်းသာစရာကောင်းပါတယ်။ရှင်ပြန်တယောက်က
တူစစ်တပ်ကိုကံစုံမှုမောင်ကြအောင်တုံနိုင်တဲ့နီးနန်းတစ်ခုကိုစွန့်စုကနောက်ထပ်ဖော်ပြထားပါတယ်။အခြေအနေတွေပေါ်မူတည်ပြီးစီလောင်အောင်ပြုပြင်ရတဲ့စစ်ရေးအခြေခံစည်းမျဉ်းကိုဥပိ္ခာပြုပြီးတုတ်တက်ရဲ့အရာရှိတွေကိုခွဲခြားမှုမရှိဘဲတာဝန်ပေးတာဟာစစ်တီတွေရဲ့ယုံကြည်စိတ်ရှာမှုကိုလှောက်ခါသွားစေပါတယ်။လူသားရင်းမြစ်တွေထဲမှာတင့်တော်ကောင်းမွန်တဲ့အထူးရောက်ဆုံးဖြစ်အောင်နှိမ
ပြင်ဆင်ညှိနှိုင်းလို့ရပါတယ်။တကယ်လို့လူတွေကိုကောင်းဆုံးဖြစ်အောင်အသုံးပြုရင်ခေါင်းဆောင်ပိုင်းပေါ်သူတို့ရဲ့ယုံကြည်မှုဟာအားနည်းသွားပြီးအားမလို့အားမရဖြစ်မှုတွေသူတို့မှာတိုးပွားလာပါလိမ့်မယ်။တင့်အနေနဲ့တင့်လူတွေရဲ့ဘင်ကိုရေးချင်းတွေကိုအကောင်းဆုံးပဲလို့ထုတ်ယူရမယ်ဆိုတာကိုနားလည်ထားဖို့နဲ့သူတို့ရဲ့အားသာချက်တွေကိုအပြည့်အဝနားလည်ထားဖို့မဖြစ်မနေလိုအပ်ပါတယ်။အတွေ့အကြုံတွေထက်အလုပ်သမားတွေကိုနှာရန်လှုပ်ကြိုက်ပါအသေးစားလုပ်ငန်းတွေဟာအလုပ်ကိုပြက်ပြက်သားသားနဲ့ပြီးမြောက်အောင်တည်တည်ချာချာလုပ်နိုင်တဲ့သူတွေကိုလိုအပ်ပါတယ်။စစ်စင်ရေးကိုရေရှည်ဆွဲပြီးလုပ်ရင်နိုင်ငံရဲ့အရေးမြစ်တွေဟာအဲ့ဒီဝင်ထုတ်ဝင်ပို့ရဲ့ဒဏ်ကိုခံနိုင်မှာမဟုတ်ပါဘူး။မဟာဗျူဟာကိုတည်တည်ချာချာဂရုတစိုက်ချပြီးစီစဉ်ဆောင်ရွက်ဖို့မဖြစ်မနေလိုအပ်ပါတယ်။စိတ်ရှိမှုနဲ့အချိန်ခိုက်လှုပ်ဆောင်မှုဟာအရေးကြီးပေမဲ့လောက်ကန်ရမယ့်အချိန်ကိုရောက်လာတဲ့အခါအသေးစားလုပ်ငန်းကလေးတွေဟာမလိုအပ်တဲ့နောက်နေကြံ့ကြမှုတွေကိုလုပ်နိုင်မဲ့အစားစင်ကြူတွေပေးနိုင်မဲ့အစားအလုပ်ကိုပဲလုပ်မဲ့ပွဲတိုးပြီးသားဆွမ်းဆောင်ရည်ရှိတဲ့လူတွေကိုလိုအပ်ပါတယ်။ခိုင်မာတောင်းတင်းသည့်အဖွဲ့များကိုစူးစီး၍အသိပြင်ပါ။စွန်စူးရဲ့လေးထားမှုဟာမှန်ကန်တဲ့စစ်တီတွေကိုရဖို့ကြီးမဟုတ်ပဲအထူးသဖြင့်အရေးကြီးဆုံးအချိန်မှာသူတို့ကိုထိရောက်မှုအများဆုံးရှိအောင်အကျိုးရှိရှိအသုံးချဖို့လည်းပါပါတယ်။ပါနေတဲ့တိုက်ပွဲဝင်စစ်ကောင်းဆောင်ဟာပေါင်းဆက်စုစည်းထားတဲ့စွမ်းအားရဲ့အကျိုးတက်ရောက်မှုကိုအလေးထားတဲ့အတွက်စစ်တီတူးချင်းစီကတိတ်များကြီးမတောင်းဆိုပါဘူး။မှန်ကန်တဲ့လူတွေကိုရွေးထုတ်ဖို့နဲ့ပေါင်းဆက်စုစည်းထားတဲ့စွမ်းအားကိုတုံးချတာဟာသူ့ရဲ့အရေးချင်းဖြစ်ပါတယ်။ပေါင်းဆက်စုစည်းထားတဲ့စွမ်းအားကိုသူ့တုံးချတဲ့အခါသူ့တို့ရဲ့တိုက်ပွဲဝင်စစ်တီတွေဟာလိတ်နေတဲ့တစ်တုံးတွေဒါမှမဟုတ်ကြောက်တုံးတွေလို့ဖြစ်လာပါတယ်။အဲ့ဒါဘာကြောင့်လဲဆိုတော့မြင်းကြီးပေါ်မှာဆိုရင်ငြိမ်နေပေမဲ့စင်ကြီးရှောပေါ်မှာဆိုရင်လိမ့်စိမ့်သွားကြတာလေးမြောင်ပုံစံဆိုရင်ပြင်းငိမ့်နေပြီးအလုံးပုံဆိုရင်လိမ့်စင်းတာဟာတစ်တုံးနဲ့ကြောက်တုံးတွေရဲ့သဘာဝဖြစ်နေလို့ပါပဲအဲဒါကြောင့်အထိုက်ကိုက်ကောင်းတဲ့လူတွေစီကထွက်ပေါ်လာတဲ့ဆန်းအားဟာပေးတထောင်မြင့်တဲ့တောင်ပေါ်ကလိမ့်ကျလာတဲ့ကြောက်လုံးကြောက်တုံးအလုံးကြီးရဲ့အရှိန်ဟုန်နဲ့တူပါတယ်မှန်ကန်တဲ့ခေါင်းဆောင်ရဲ့နောက်ကိုလိုက်ပြီးမှန်ကန်တဲ့ဥရီချက်စီကိုအားလုံးရွေလျားနေကြတဲ့မှန်ကန်တဲ့လူတွေရဲ့ဆွမ်းအားကိုပြောတာဟာပုံကြီးချဲ့ပြီးပြောတာမဟုတ်ပါဘူး။အဲဒီစာပိုက်ဟာသင်္ကေတဗျူဟာစာအုပ်ထဲကကျွန်တော်အကြိုက်ဆုံးစာပိုက်တစ်ပိုက်ပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အလွန်တော်တဲ့လူတွေကိုဥဆောင်မှုကောင်းကောင်းပေးလိုက်တဲ့အခါစာတိုးကိန်းနဲ့တိုးပွားလာတဲ့သူတို့ရဲ့ဆွမ်းအားကိုအဲဒီစာပိုက်ကမိမောင်းထိုးပြထားလို့ပဲဖြစ်ပါတယ်။အတင်းဖွဲ့တွေဟာတစ္ဆာမရှိရင်မခိုင်းမမတောင့်တင်နိုင်ပါဘူး။ထူကြတဲ့ brand နဲ့ online ကတဆင်ရောင်းတဲ့ Zappos ဖနက်နဲ့အဝယ်စား store ဆိုင်ဟာလူတိများတဲ့အောင်မြင်မှုဇာတ်လမ်းတစ်ပုဒ်ဖြစ်ပြီးထူကြတဲ့ဖောက်တဲ့ဝန်ဆောင်မှုအကြောင်းကိုဆွေးနွေးတိုင်းသူ့အကြောင်းပါနေပါတယ်။2009ခုနှစ်မှာ Zappos ကိုစုပေါင်း store share တန်ဖိုးဒေါ်လာ 1.2 billion နဲ့ amazon.com ကဝယ်ခဲ့ပါတယ်။သူ့ရဲ့ဝန်ထမ်းတွေအပါအဝင်ဖြစ်တဲ့ Zappos အတိုင်းဝန်းဟာအဲ့ဒီတံပိုးကြီးထားတဲ့သူ့ဈေးနှုန်းရဲ့နောက်ကွယ်မှာရှိနေတဲ့အဓိကအင်အားစုဖြစ်ပါတယ်။ Zappos ကအလုကထွက်သွားတဲ့သူ့ရဲ့ဝန်ထမ်းအစ်တွေကိုငွေပေးခဲ့တဲ့မူဝါဒကြောင့်နာမည်ကြီးတော့ပါတယ်။အစ်စ်ခန့်လိုက်တဲ့ဝန်ထမ်းတွေကိုတင်းတန်းတစ်ပတ်ပေးပြီးတဲ့အခါသူတို့အလုခဲ့တဲ့အချိန်အတွက်နှစ်နာကြေးငွေအပြင်ကုမ္ပဏီကသူတို့ကိုစုကြေးငွေဒေါ်လာ2000ပေးပါတယ်။အလုကပြန်ထွက်သွားတဲ့သူကိုအဲ့ဒီငွေပေးတာပါ။အဲ့ဒါကတော့ဘဝကိုပုံပေးပြီးတစ္ဆာရှိတဲ့ဆွမ်းဆောင်မှုအစင်မြင်မာတဲ့သူတွေပါတဲ့အဖွဲ့ကို Zappos ကတိစောက်ခဲ့ပုံနီးတမ်းပဲဖြစ်ပါတယ်။အဲ့ဒီအဖွဲ့ဟာ Zappos ရဲ့ customer တွေအခြေစိုက်တဲ့နေရာမှာအဲ့ဒီလိုအသာလူစိတ်ဓာတ်ကိုပြန့်နှံ့အောင်လုပ်ပေးနေပါတယ်။ Zappos ရဲ့ corporate website ရဲ့အဆိုအရဝန်ထမ်းအသစ်ဖြစ်ဝင်လာတဲ့သူတွေအားလုံးထဲမှာအဲ့ဒီကမ်းလှမ်းချက်ကိုတက်ခံတဲ့လူ200ခန့်လုံးနဲ့300ခန့်လုံးကြာမှာပဲရှိပါတယ်။စဉ်းစားကြည့်ပါဒေါ်လာ2000ဆိုတာလောက်ကောင်းကောင်းမလုပ်မဲ့ဝန်ထမ်းတယောက်ကိုတင့်လုပ်ငန်းကြီးထဲကထွက်သွားအောင်ပေးရတဲ့ဈေးနှုန်းအနည်းနဲ့ဆိုရင်အသေးအဖွဲကလေးလောက်ပဲရှိပါတယ်ထို့နည်းတူစွာပဲ Samuel Adams ကိုဖန်တီးခဲ့တဲ့ Jim Koch ဟာပ
Boston Beer Company ကအလုပ်ခန့်နှားမဲ့လူတွေရဲ့ပြင်းပြဆန်နှုန်းကိုမြင့်တင်ဖို့အမြဲကြိုးစားခဲ့ပါတယ်။သူတို့ကအောင်မြင်တဲ့ဝန်ထမ်းတွေရဲ့အရေးကြီးတဲ့သတင်းချက်လက်တွေကိုအချင်းချင်းပြုစုပြီးအဲ့ဒီအထက်ကအင်တာဗျူးမေးခွန်းတွေကိုထုတ်ပြီးအဲ့ဒီကြိုးစားမှုကိုလုပ်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီမေးခွန်းတွေကဝန်ထမ်းလောက်တယောက်မှပြင်းပြဆန်နှုန်းကိုမြင့်တင်ဖို့အထောက်အကူဖြစ်မဲ့တူညီတဲ့စိတ်သက်တကြွမှုနဲ့အပြည့်အဝဝိုင်းဆိုင်ရာအရေးတွေရှိမှရှိကိုအဆုံးအဖြတ်ပေးမှာဖြစ်ပါတယ်။တင်းဤသူများအတွက်ထဲသွင်းစင်ကြပါ။ဒီစာပိုင်းဟာသူ့လူတွေအပေါ်သူ့ရဲ့ဂရုဆိုင်မှုနဲ့လေးထားမှုကိုရှင်းအောင်ပြဖို့ခေါင်းဆောင်မှာတာဝန်ရှိတယ်ဆိုတာကိုမိမောင်းထိုးပြထားပါတယ်။တင်းဟာတင့်လူတွေကိုဂရုဆိုင်ပြီးမာကျောတဲ့မိဘမစကန်းချရင်တင့်ရဲ့စစ်တပ်ကြီးဟာဘယ်လိုယောဂမျိုးကမစိုးကင်းဝေးပြီးအဲ့ဒီကတဆင်အောင်မြင်မှုကိုစိုက်ရောက်သွားပါလိမ့်မယ်။ဒီဂီယူဆိုင်မှုဟာပါဇက်ဖျားကပြောယုံတတ်တတ်ထပ်ပို့ပါတယ်။အဲဒီဂီယူဆိုင်မှုကိုခေါင်းဆောင်ရဲ့လုတ်ကင်ဆောင်ရွက်မှုတွေအနေနဲ့အနှံ့အဓိပ္ပာယ်ဖွင့်ရမှာဖြစ်ပါတယ်။ရီမန်းချက်ဟာအောင်းနိုင်မှုအပေါ်မှာဆက်ပြီးရှိနေတဲ့ဆိုရာရဲ့တူလူတွေအပေါ်ဂီယူဆိုင်တာဟာအဲဒီရီမန်းချက်ကိုရဖို့အတွက်လိုအပ်တဲ့နည်းလမ်းဖြစ်တယ်လို့အမျှော်မြင်ရှိတဲ့ဂျီကဲကအတိမတ်ပြုတယ်ဆိုရာရဲ့ကိုမှတ်သားထားပါ။ဒီသင်ခန်းစာဟာအထူးသဖြင့်အသေးစားစီးပွားရေးလုပ်ငန်းတွေအတွက်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ဝန်ထမ်းတွေဝင်လိုက်ထွက်လိုက်ဖြစ်နေတာဟာစရိတ်ကြီးမှပြီးစမ်းသစ်တွေ့တင်ဖို့နဲ့ကစတမာတွေရဲ့တောင်းဆိုမှုတွေကိုဖြည့်ဆည်းပေးဖို့သူ့ရဲ့စွမ်းအင်ကိုပြက်ပြားစေလိုပဲဖြစ်ပါတယ်။အဲဒါအပြင်တင့်ရဲ့အကောင်းဆုံးလူတွေတင့်ပြိုင်ဘက်တွေစီကိုပြောင်းသွားတဲ့ကုန်ကြစီကပို့ပြီးတောင်ကြီးမှပါတယ်။မလုံးများကိုတိဆောက်ခြင်းစွန်စုဟာသူ့ရဲ့စစ်တီတွေကိုပြက်ပြက်သားသားတံမိုးထားပြီးသူတို့ကိုစိတ်တက်တက်ကြွအောင်လုပ်ဖို့နဲ့မလုံးပေးဖို့အလေးထားပါတယ်။စစ်တီတွေကိုစုချီးမြင်တာနဲ့ပတ်သက်ပြီးသူကဒီလိုပြောထားပါတယ်။စေထားခြင်းတိုက်ပွဲမှာစေထားဆယ်စီးဒါမှမဟုတ်ဆယ်စီးကျော်အောင်ရပြီးတဲ့အခါပထမဆုံးရတဲ့သူကိုစုချီးမြင်ရပါမယ်။ဒါကိုကိုယ့်ရဲ့ကိုယ်ပိုင်အင်အားကြီးထွားဖို့အတွက်အနိုင်ရထားတဲ့ရန်သူကိုအသုံးပြုခြင်းလို့ခေါ်ပါတယ်။21ရာစုရဲ့အသေးစားစီးပွားရေးလုပ်ငန်းခေါင်းဆောင်တွေအတွက်တော့ဒီယူဆချက်ဟာစေထားခြင်းတိုက်ခိုက်တာနဲ့တိတ်မဆိုင်မဲမြန်မြန်ဆန်ဆန်အောင်းအောင်းမြင်မြင်နဲ့ထူးထူးခြားခြားဆောင်ရွက်မှုအတွက်တင့်လူတွေကိုစုချီးမြင်တာနဲ့ပို့ပြီးတက်ဆိုင်ပါတယ်။ဒီလုံနီးလုံဟန်ဟာလုပ်ငန်းမျိုးစားအားလုံးနဲ့တက်ဆိုင်နေပါတယ်။ Five Guys Company ဟာစားတောက်ဆိုင်တွေရဲ့စည်ရင်းတွေကိုအပတ်စဉ်စစ်ဆေးရမှာအမြင့်ဆုံးအမှတ်တွေရတဲ့ဝန်ထမ်းတွေကိုငွေသားစုကြီးတွေထုတ်ပေးပါတယ်။အစီအစဉ်မလုပ်ဘဲကြာပန်းစည်ရင်းစစ်ဆေးတဲ့ဒီစစ်ဆေးမှုတွေဟာတန့်စင်ကန်တန်ရှင်းမှုရင်ကျေးပြူငါရှိမှုအစားအသောက်ပြင်ဆင်မှုမျိုးကြောင်သုံးပစ္စည်းတွေရဲ့ဘေးကင်းလုံခြုံမှုတွေအပေါ်စံနှုန်းတွေတက်မှတ်ပေးပါတယ်။အမှတ်ကောင်းကောင်းရတဲ့သူဟာဒေါ်လာ1000ရပါတယ်။အဲ့ဒီဝန်ထမ်းအဖွဲ့ထဲမှာ9ယောက်6ယောက်ပါတဲ့အုပ်စုတွေခွဲပစ်ပါတယ်။မကြသေးခဲ့တဲ့နှစ်တစ်နှစ်အတွင်းမှာ Five Guys ကဝန်ထမ်းတွေကိုလုပ်ငန်းဆောင်ရွက်မှုအတွက်စုကြည့်မြင့်ခဲ့တဲ့စုကြည့်ငွေပေါင်းဟာဒေါ်လာ17သန်းကျော်ခဲ့ပါတယ်။ကြီးလက်ဒေသတစ်ခုကိုတင်တိုက်ခိုက်တင်ပိုက်တဲ့အခါအဲ့ဒီကရတဲ့ပစ္စည်းတွေကိုခွဲဝေယူဖို့တင့်တူတွေကိုခွင့်ပြုလိုက်ပါ။နေမြေတစ်တစ်ခုကိုတင့်သိမ့်ပိုက်တဲ့အခါအဲ့ဒီနေမြေကိုစစ်တီတွေရဲ့အကျိုးအတွက်သုံးဖို့အပိုင်းတွေခွဲလိုက်ပါ။နေမြေတစ်သိမ့်ပိုက်မှုကပေးတဲ့အခွင့်ကောင်းတွေအပါအဝင်တင့်လုပ်ငန်းကအားထုတ်မှုရဲ့အသီးပွင့်တွေကိုမျှဝေပေးဖို့စွန့်စုကတင့်ကိုလမ်းညွှန်ထားပါတယ်။ကုမ္ပဏီထဲမှာပြန်ပြီးရင်းနှီးမြှုပ်နှံတာကိုဆက်ပြီးလုပ်နေဖို့လိုအပ်တဲ့ကြီးထွားနေတဲ့လုပ်ငန်းတစ်ခုအတွက်စတော့ရှေယာစုကြီးနဲ့လုပ်ငန်းဆောင်ရွက်မှုကိုအခြေခံတဲ့စုကြီးငွေတွေကိုမတ်လုံးပေးမှုတွေကစွန့်စုအကြံပေးထားသလိုတင့်လူတွေကိုစုချီးမြှင့်ဖို့တင့်ကိုခွင့်ပြုပေးပါတယ်။အဲ့ဒီလိုလုပ်တာဟာကုမ္ပဏီအပေါ်မှာဝင်တော့ဝင်ဖို့လွန်လွန်ကဲကဲမဖြစ်နိုင်ပါဘူး။လွန်လွန်ကဲကဲမလုပ်ပါနဲ့။စုတွေပေးတာကသူတို့ရဲ့အလုပ်သမားတွေကိုကြိုးကြိုးစားစားကောင်းကောင်းမွန်မွန်လုပ်လို့အောင်တောင်းအားပေးနေတဲ့အတွက်အောင်မြင်နေတဲ့အသေးစားစီးပွားရေးလုပ်ငန်းကလေးတွေကအဲ့ဒီလိုစုတွေပေးနေတာဖြစ်ပါတယ်။ဒါပေမဲ့တင့်လူတွေကိုမနိုင်တဲ့ဝင်ကိုမထမ်းနိုင်ဖို့လေစွန်စုကသတိပေးထားပါတယ်။ပုံမှန်ရောက်နိုင်တဲ့ခရီးရဲ့နှစ်ဆကိုတချီတည်းနဲ့ရောက်အောင်ညီမနာညာမနာချီတက်ဖို့အတင်းကြံမခိုင်းပါနဲ့။သူတို့အလွန်မင်းမတန်တဆခိုင်းစေခြင်းဟာတင့်ရဲ့တက်မကြီးတွေကိုရန်သူလက်ထဲကိုကြာသွားစေပါလိမ့်မယ်။တင့်စစ်တက်ကြီးရဲ့ကြီးမားတဲ့အစိပ်ပိုင်းကြီးကိုကြီးမန်းထားတဲ့ပန်းတိုင်ကိုမရောက်အောင်အဟံအတားဖြစ်စေပြီးခေါင်းဆောင်တွေကိုကြဆုံစီပါလိမ့်မယ်တင့်လူတွေရဲ့အစဉ်ပြေမှုကိုဂယုတဆိုင်လေးလာပါသူတို့ကိုမနိုင်ဝမ်းမထမ်းခိုင်းပါနဲ့တင့်ရဲ့စွမ်းအင်တွေကိုစူးစီးပြီး
င်းအားတွေကိုတူလောင်ထားပါ။တင့်ရဲ့တက်ကိုအဆက်မပြတ်လှောက်ရှားခိုင်းထားပြီးခက်ခဲနှံနေတဲ့အစီအစဉ်တွေကိုစီစဉ်ဖန်တီးပါ။လှောက်ရှားနေခြင်းရဲ့အရေးကြီးမှုကိုတင်းငယ်တဲ့အဖွဲ့အစည်းတွေကတည်ကြပါတယ်။စံတစ်တည်တွင်မှုအရှိဆုံးအဖွဲ့အစည်းတွေဟာစဉ်ဆက်မပြတ်တဲ့လှောက်ရှားမှုအနည်းနဲ့တည်တွင်ဖန်တီးမှုရဲ့ရင်းမြစ်တွေဖြစ်ကြပါတယ်။အဲဒါကြောင့်တင်းဟာတင်းလိုတဲ့အချိန်မှာတင့်ရဲ့စွမ်းအင်ကိုစူးစီးနိုင်အောင်တင့်ရဲ့အင်အားကိုမွေးမြူထားတင်ပါလေ။ဒီချက်ကတင့်ကိုတင့်လူတွေအားလုံးရဲ့စွမ်းရည်တွေအကန့်အသတ်ရှိမှုတွေနဲ့အံဝင်ကွင်ကျဖြစ်အောင်တည်တည်ကြကြနေဖို့တောင်းဆိုနေပါတယ်။တင့်ရဲ့ခေါင်းဆောင်တွေကသူတို့ရဲ့လူတွေအကြောင်းကိုပို့ပြီးကောင်းကောင်းသိတယ်။ဘယ်ချိန်မှသူတို့အပေါ်ဝင်ထုတ်ဝင်ပိုးတွေလွန်လွန်ကဲကဲပေးထားတယ်ဆိုတာကိုခံမနိုင်လေဖြစ်တဲ့အတွက်သူတို့အနေနဲ့အမြဲတမ်းအကောင်းဆုံးဖြစ်အောင်ဆောင်ရွက်နိုင်ကြမှာဖြစ်ပါတယ်။ရှော့ရည်လည်းမလုပ်ပါနဲ့စစ်ဘုံကျုပ်တယောက်ပေါ်ထိခိုက်မှုရှိနိုင်တဲ့အန္တရာယ်ရှိတဲ့အမှား၅ခုကိုအခန်း9မှာကျွန်တော်တို့စူးစမ်းလေ့လာကြမှာဖြစ်ပါတယ်အဲ့ဒီအထဲကပြင်ဆင်မှတစ်ခုကတော့သူ့ကိုစိုးရိမ်ပူပန်မှုနဲ့ဒုက္ခရောက်စေတဲ့သူ့လူတွေအပေါ်အလွန်ကျုံဖြူဆိုင်မှုပဲဖြစ်ပါတယ်အသေးစားစီးပွားရေးလုပ်ငန်းခေါင်းဆောင်တွေဟာသူတို့ရဲ့လူတွေရဲ့ပျော်ရွှင်မှုအတွက်အလွန်ကျုံစိတ်ပူတတ်တဲ့ဇယိုက်လက္ခဏာကိုပြနိုင်ပါတယ်ဒီကျင့်ဟာသူတို့ကိုအဖွဲ့အစည်းရဲ့အကောင်းဆုံးအကျိုးစီးပွားကိုအထူးကိခံပြီးသူတို့လူတွေရဲ့ထင်မြင်ယူဆချက်တွေခံစားချက်တွေအပေါ်မှာအခြေခံတဲ့ဆုံးဖြတ်ချက်တွေကိုချမှီစေပါတယ်။စွန်စုအတွက်ရောတင့်အတွက်ရောတင်းတို့ရဲ့လူတွေကိုအတင်းထွန်းထိုးပြီးလှုပ်ခိုင်းတဲ့အလွန်ကျွံလှုပ်ရက်နဲ့တင်းတို့လူတွေရဲ့အဆင်ပြေမှုအတွက်အလွန်ကျွံထည့်စင်းစားတဲ့လှုပ်ရက်နဲ့နှစ်ခုစလုံးဘဲဟာကမှအပြည့်အစုံမဆောင်ပါဘူး။စီကံကိုပြထန်းခြင်းအောင်မြင်မှုကိုကြိုတင်ခံမမှုအတွက်စွန်စုရဲ့သုံးသက်ချက်ခုနှစ်ချက်တည်းကတော်တော်များများဟာစစ်တပ်တွေအပေါ်မှာအဓိကဗဟိုပြုထားပါတယ်။အဲ့ဒါဟာအံ့ဩစရာတော့မဟုတ်ပါဘူး။၁ရှင်ပြင်းနှစ်ယောက်ထဲမှာဘယ်သူကကိုကျင်တရားဥပဒေသားနဲ့ပြည်ဝတယ်လဲ။၂စစ်ဘိုလ်ချုပ်နှစ်ယောက်ထဲမှာဘယ်သူမှအရေးချင်းအများဆုံးရှိတယ်လဲ။၃ကောင်းကင်ဘုံနဲ့မြေကြီးကဆင်းသက်လာတဲ့အာသာချက်တွေမှာအာသာချက်တွေဘယ်သူစီမှာရှိနေတယ်လဲ။လေဘယ်ဘက်ချမ်းမှာစီကန့်ကိုတင်းတင်းကြပ်ကြပ်ပြထန်သားတယ်ငါဘယ်စစ်တပ်ကအင်အားပိုကောင်းတယ်6ဘယ်ဘက်ချမ်းကစစ်တီတွေနဲ့အရာရှိတွေကိုအဆင့်ပိုပြီးမြင့်အောင်လေ့ကျင့်ထားတယ်9ဘယ်စစ်တပ်ထဲမှာစူပေးထံပြီးနှမျိုးစလုံးတတ်သမှတ်ထဲပိုပြီးရှိနေတယ်စွမ်းဆောင်နိုင်တဲ့စစ်ဘိုလ်ချုပ်တွေနဲ့ကြွမ်းကျင်မှုမြင့်မားပြီးအင်အားတောင့်တင်းတဲ့စစ်တပ်တွေဟာအင်မတန်အရေးကြီးပါတယ်ထိုနည်းတူစွာပဲစီကန့်ကိုတင်းတင်းကြပ်ကြပ်ပြထန်းထားမှုဟာလည်းအင်မတန်အရေးကြီးပါတယ်။စွန်စုအတွက်တော့ရှင်ပြင်းရဲ့ဇယိုက်စစ်ဘိုလ်ချုပ်ရဲ့အရေးချင်းနဲ့စစ်တပ်ရဲ့အင်အားတွေအရေးကြီးသလောက်အမိန့်နဲ့စုပေးတံပေးယူဆချက်ဟာလည်းအရေးကြီးပါတယ်။စီကန့်ရှင်းနောက်ညှဉ်းညွတ်မှုနဲ့မျှော်လင့်ချက်တွေနဲ့ပတ်သက်ပြီးရှင်းလင်းတဲ့ဆက်သွယ်မှုဟာအဓိကအခြေခံဖြစ်ပါတယ်။ဒါပေမဲ့အဲ့ဒါတွေကိုလွယ်လွယ်ကလေးသိနေတဲ့အတွက်အသေးစားစီးပွားရေးလုပ်ငန်းခေါင်းဆောင်တွေကအလေးမထားတဲ့ဖြစ်နေနိုင်ပါတယ်ပြည်စည်းဖို့နောက်ဆုံးသတ်မှတ်ချက်တွေကိုကျောလွန်သွားတဲ့ယဉ်ကျေးမှုဗယံပဒါခေါင်းဆောင်တဲ့ယဉ်ကျေးမှုအမိတ်အမနာခံတဲ့ယဉ်ကျေးမှုနဲ့အပြတ်ပတ်ကပဲမြင်တတ်တဲ့ယဉ်ကျေးမှုတွေကိုဖြန့်ပေးနေတဲ့အသေးစားစီးပွားရေးလုပ်ငန်းတွေရဲ့အရေးအတွက်ဟာအံ့ဩလောက်အောင်များနေပါတယ်ခိုင်မာတောင့်တင်းတဲ့ခေါင်းဆောင်တစ်ယောက်ဟာရှင်းနောက်ညှဉ်းညွတ်မှုကိုသတ်မှတ်ပေးပြီးမျှော်လင့်ချက်တွေကိုရှင်းရှင်းလင်းလင်းဖြစ်အောင်လုပ်ပါလိမ့်မယ်ခေါင်းဆောင်တစ်ယောက်ကအပွဲစည်းတစ်ခုအတွင်းမှာစီကန့်ကိုဘယ်လိုထည့်သွင်းနိုင်လဲဆိုတာကိုစွန်စုကအကြံပေးထားပါတယ်။စစ်သည်တွေကတင့်ပေါ်မှာတန်ရောစင်မဖြစ်သေးခင်သူတို့ကိုအပြစ်ပေးရင်သူတို့ကျိုးနုံတာကိုတွေ့ရမှာမဟုတ်ပါဘူး။ကျိုးနုံမှုမရှိရင်ဒီအဲ့ဒီစစ်သည်တွေဟာတုံးလို့မရတဲ့လောက်နှီးပါပါပဲ။စစ်သည်တွေကတင့်ပေါ်မှာတန်ရောစင်ဖြစ်လာတဲ့အခါအပြစ်ပေးစနစ်ကိုပြဋ္ဌာန်းမထားဘူးဆိုရင်သူတို့ဟာဆက်ပြီးအတုံးမကြပဲဖြစ်နေအောင်ပါပဲ။ဒီနေရာမှာလမ်းညွှန်ချက်ကတင့်လူတွေနဲ့တင့်ရဲ့ဆက်ဆက်မှုတစ်ခုကိုတိဆောက်ပြီးတာနဲ့သူတို့ကိုပဲအပြစ်ဖို့အထုပ်ဆုံးမတာတွေကိုတင့်တော်သလိုလုပ်ပေးဖို့ဖြစ်ပါတယ်။ကြေညာချက်တစ်ခုကိုချက်ချင်းထုတ်ပြန်ရုံတတ်တတ်မဟုတ်ပါဘူး။စံကျင်ဘက်အဖြစ်တင့်ရဲ့လူတွေကတင့်ရဲ့ကောင်းဆောင်မှုကိုနားလည်သဘောပေါက်သွားပြီဆိုတာနဲ့အဲ့ဒီနားလည်သဘောပေါက်မှုရဲ့ကျိုးဆက်တွေကိုတတ်မှတ်ပြဋ္ဌာန်းပေးဖို့တင့်အနေနဲ့စမ်းသပ်မရှိရင်သူတို့ဟာတင့်တွေအဖိုးတန်တဲ့လူတွေဖြစ်လာမှာမဟုတ်ပါဘူး။အလွန်အရေးကြီးသောရှေးနောက်ညီညွတ်မှုရှင်းရှင်းလင်းလင်းရှိပြီးရှေးနောက်ညီညွတ်တဲ့ဆက်သွယ်မှုကိုအဖွဲ့အစည်းတစ်ခုလုံးထဲမှာတတ်မှတ်ပြထန်းပေးထားဖို့မပြတ်မနေလိုအပ်ပါတယ်စစ်ဘိုလ်ချုပ်တယောက်ဟာသူ့လူတွေအပေါ်သူယုံကြည်တယ်ဆိုတာကိုပြပြီး
သူ့ရဲ့အမိန့်တွေကိုလိုက်နာဖို့အမြဲမရမကတောင်းဆိုနေရလာတဲ့အမြတ်ဟာနှုတ်နှစ်ဖက်စလုံးအတွက်ဖြစ်ပါလိမ့်မယ် Five Guys ကျွန်တော်ဟာ Washington DC ရဲ့အပြင်ဘက်မြောက်ပိုင်း Virginia မှာနေပါတယ်ဒီရက်ဒေသမှာ Five Guys ဆိုတဲ့စားတောက်ဆိုင်တစ်ဆိုင်နှစ်ဆိုင်ပဲရှိခဲ့တဲ့အချိန်ကိုကျွန်တော်မှတ်မိနေပါတယ်အခုဆိုရင်အဲ့ဒီဆိုင်တွေဟာနေရာတိုင်းမှာရှိပါတယ် Five Guys ရဲ့ဇာလံဟာသူကောင်းကောင်းလုပ်နေတာကိုလုပ်သူ့ရဲ့ဆွမ်းအားရှိတဲ့လမ်းကြောင်းတွေထဲမှာနေပြီး customer အတွေ့အကြုံကိုတတ်တတ်မှတ်တဲ့ပေးနေတဲ့ဇာလံပဲဖြစ်ပါတယ်အဲ့ဒါကြောင့်တင်ဟာ Five Guys ရဲ့အကြောင်းနဲ့စွန့်စည်းကိုဂုဏ်တက်အောင်သူတို့ကဘယ်လိုလုပ်ခဲ့တယ်ဆိုတဲ့အကြောင်းကိုအခန့်ကိုအာယုံစူးစိုက်မှုမှာပုံကြီးထပ်ပြီးလေ့လာရပါလိမ့်ဦးမယ် Five Guys ဟာ American နိုင်ငံမှာအမြန်ဆုံးကြီးထွားလာပြီး2009ခုနှစ်ရဲ့ဒီဘက်ပိုင်းမှာဆိုင်းရေးအတွက်နှစ်ဆတိုးခဲ့တဲ့စားတောက်ဆိုင်လုပ်ငန်းအုပ်စုကြီးဖြစ်ပါတယ်2012ခုနှစ်မှာဝယ်ငွေဒေါ်လာ1ဘီလီယံကျော်ခဲ့တဲ့ Five Guys ဟာ10ဒေါ်လာပတ်ဝန်းကျင်မှာရှိတဲ့ Butter Burger ပိုကောင်းတဲ့ Burger မျိုးစားကိုဝင်ပြီးလုပ်ကိုင်နေပါတယ် Five Guys ကတဝန်းနီးပါးပိုင်းနဲ့ဒီဒေါ်လာ1ဘီလီယံကျော်ရှိတဲ့အပိုင်းဟာဆက်ပြီးကြီးထွားနေပါတယ် American နိုင်ငံရဲ့ Fast Food အမြန်ပြင်းစားစားတွေကဒေါ်လာဘီလီယံ40တန်ဖိုးရှိပြီးပိုပြီးကြီးမားတဲ့ Fast Food အမျိုးအစားကို McDonald's, Burger King နဲ့ Wendy's တို့ကကြီးစိုးထားတာတော့အံ့ဩစရာမဟုတ်ပါဘူး Five Guys ဟာအရေးပါပြီးစိတ်ဝင်စားစရာကောင်းတဲ့နည်းလမ်းတွေနဲ့သူ့ကိုယ်သူသူများနဲ့မတူအောင်ခွဲခြားထားပါတယ်ဒီထောင်သူ Jerry Moran ဟာ Butter Burger ဆိုင်အုပ်စုကိုမတည်ထွင်ခဲ့ပါဘူးဒါပေမဲ့ပြီးခဲ့တဲ့ဆယ်စုနှစ်ရဲ့လယ်ပိုင်းလောက်ကလေးကသူ့ရဲ့စားတောက်ဆိုင်တွေဟာဒီဈေးကွက်မျိုးစားကိုကြီးထွားလာအောင်လုံခြုံပေးနေခဲ့ပါတယ်ဒီမျိုးစားထဲမှာ In and Out Burger, Fat Wreckers Burger, Newcomers Smash Burger နဲ့ Shake Shack Burger တွေပါပါတယ် Five Guys ကိုသူ့ရဲ့ပြိုင်ဘက်တစ်ခုလို့သူမမြင်ပါဘူး။ဘာကြောင့်လဲဆိုတော့မြင့်တက်လာတဲ့ဒီရေးက Burger တွေအားလုံးကိုမြင့်တင်ပေးနေလိုပါပဲလို့ Shake Shack ရဲ့နောက်ကွယ်မှာရှိတဲ့ New York မြို့စားတောက်ဆိုင်လုပ်ငန်းရှင်ကြီး Danny Meyer ကပြောပါတယ်ဒီလောက်ကွက်ထဲမှာတခြားလူတွေလည်းဝင်ပြီးလောက်ကန်ဖို့နေရာရှိတယ်ဆိုတာကိုသက်တင်ပြတဲ့အနေနဲ့2009ခုနှစ်မှာ Five Guys ရဲ့ franchise လောက်ပိုင်ခွင့်ရကုမ္ပဏီတွေရဲ့ညီလာခံမှာမေယာကစကားတောင်တက်ပြီးပြောခဲ့ပါတယ် Five Guys အပေါ်မှာမေယာကနှွေးထွေးခဲ့ပေမဲ့အေယာမ Facebook လုပ်ငန်းကြီးတွေကတော့အဲ့ဒီလိုမဟုတ်ပါဘူး Five Guys ဟာပိုပြီးညံ့တဲ့ဘာသာရေးနဲ့ဈေးနှုန်းကိုလိုက်ပြီးမရှင်နိုင်ပါဘူးအဲ့ဒီလိုမဟုတ်ပဲ McDonald's နဲ့ Burger King တို့ကသာအရေးသွေးပုံမြင့်တဲ့ Angus အမဲသားစိတ်ကြိုက်ရွေးစရာတွေနဲ့သူတို့ရဲ့ Butter Burger ပုံစံတွေကိုစပြီးလုပ်ကိုင်ခဲ့ကြပါတယ်။အရေးသွေးအကြောင်းကိုပြောကြတဲ့အခါအရေးသွေးထိန်းချုပ်မှုဟာ Five Guys ရဲ့ပင်စလပ်ပဲလို့ Moral ကပြောခဲ့ပါတယ်။သူ့ရဲ့စားတောက်ဆိုင်တွေဟာရေခဲရိုက်ထားတဲ့ပစ္စည်းတွေကိုလုံးဝမသုံးပါဘူး။ Burger တစ်မျိုးစီကိုအမစာအရာလုပ်ပြီး Customer တွေအနေနဲ့မုတ်ရဲ့အပေါ်ရန်လွှာ18မျိုးတဲ့ကကြိုက်ရာကိုရွေးတူရပါတယ်။သူတို့စီမှာကားတွေကမာပြီးစားလို့မရပါဘူး။ဘာကြောင့်လဲဆိုတော့စောင့်ရတာအရန်ကြာမှာဆိုလိုပဲဖြစ်ပါတယ်။စားတောက်ဆိုင်တွေဟာတင့်မှာအရေးကြီးဖြစ်နေရင်ဒီနေရာနဲ့မလန်မကန်မှာဟမ်ဘာဂါတကယ်ကောင်းတဲ့နေရာတွေအများကြီးရှိပါတယ်လို့ရေးထားတဲ့ဆိုင်ပုဒ်တစ်ခုကိုတင်ထားလို့ရှိခဲ့ပါတယ်။အဲဒီစားသားရဲ့ကြားထဲမှာဒီဘာဂါကတော့တင့်ရဲ့ကားပေါ်ကဆင်းပြီးစောင့်ယူလောက်အောင်ထိုက်တန်ပါတယ်ဆိုတဲ့အဓိပ္ပာယ်ပါနေပါတယ်။အဲ့ဒီအချက်ကို customer တွေကသဘောတူကြတာလဲရှင်းနေပါတယ်။ Five Guys စားတောက်ဆိုင်တွေဟာသူတို့ရဲ့ဘာကားနဲ့ပတ်သက်တဲ့အသေးစိတ်တွေကိုအနီးကပ်အာရုံစိုက်နေသလိုသူတို့ရဲ့အားလုံးရွေးချယ်မှုနဲ့ make shake တီးဆောင်နှုတ်အေးပါဝင်ရည်ခဲရိုက်ထားတဲ့ဘဲရားကိုမှဘဲစားတောက်ဆိုင်မှာမှမထားဖို့သူတို့ရဲ့ညှင်းဆုံမှုကိုလည်းအနီးကပ်အာရုံစိုက်နေပါတယ်။သူတို့ဟာအဲ့ဒါတွေကိုပြီးမှလည်းမဟုတ်ပါဘူး။ပင်တဂွန်ကရေတပ်ဗိုလ်ချုပ်ကြီးတယောက်စီကအုတ်ကိုရေးရသူလက်ခံရရှိခဲ့တဲ့တယ်လီဖုန်းခေါ်ဆုံးမှုတစ်ခုအကြောင်းကို Marvel က IMC Magazine ကိုပြောကြားခဲ့ပါတယ်။တခြားကုမ္ပဏီတွေအားလုံးကပင်တဂွန်ကိုအရောက်ပို့ပေးခဲ့ပါတယ်လို့အဲ့ဒီဗိုလ်ချုပ်ကြီးကပြောပါတယ်။ဒါပေမဲ့ Marvel ကသဘောထားမပြောင်းလဲခဲ့ပါဘူး။အဲ့ဒီဆိုင်ရဲ့ရှေ့မှာအင်တန်ရရောက်လုံးဝပို့မပေးပါဆိုတဲ့နှစ်ပုံစီစာတမ်းတစ်ခုကိုပဲချိတ်ဆွဲခဲ့ပါတယ်။ပင်တဂွန်ကလုပ်ငန်းဟာခိုင်မာပါတယ်သူမော်ရယ်ကပြောခဲ့ပါတယ် Fast Food ဆိုင်အုပ်စုအများစုဟာလူတွေနဲ့ရောင်းဝယ်ဆက်ဆံမှုတွေရှိကြပေမဲ့သူ့လုပ်ငန်းရဲ့တန်ဖိုးဟာ customer တွေဝန်ထမ်းတွေနဲ့ပစ္စည်းပေးသွင်းနေတဲ့လူတွေစီမှာပဲရှိတယ်ဆိုတာကို
Morega Tinivare. Five guys ma Tuga Lopangwen Pirare franchise we never that be Peronga ma Uri Jong Sanya Petanare Meshige Hubabu. Di Omni Muha Tonga Taka Lode franchise comedy siwe Jame do Zedwine Apia Tuga Lakan Tavare. Truha Tanguya Shesa Chakunuk Negrega Tunide Kanya Biato Side Totomiagoe Aton Pugemare. Eridu Lokeraha Sinerago Take that Uza Pigera Jam Hobe. သူတို့ရဲ့ရေးသွေးပေါ်တာဝန်ယူမှုနဲ့တသမတ်တဲ့ရှိတဲ့ကတ္တမအတွေ့အကြုံကြောင့်ပဲဖြစ်ပါတယ်။သူတို့ဟာထူးခြားတဲ့တာဝန်ထမ်းဆောင်မှုတွေရဖို့လေဝန်ထမ်းတွေကိုမှတ်လုံးပေးထားပါတယ်။5 ခုဆိုရင်ဒီကုမ္ပဏီကပိုင်ဆိုင်တဲ့ဆိုင်နေရာကိုကုတ်ကဲနေပါပြီ။ဒါပေမဲ့တင်ပိုင်တဲ့အင်အားနဲ့အဖိုးတန်းပစ္စည်းတွေကိုတင်နားမလဲဘူး။အကျိုးရှိအောင်လည်းအသုံးချဘူးဆိုရင်ရန်သူရဲ့အကြောင်းကိုသိထားရတာဟာဘာမှတန်ဖိုးမရှိပါဘူး။တချို့ယာတွေကိုအထူးတလဲကောင်းကောင်းလုပ်ဖို့အတွက်တခြားလုပ်ကိုင်နေသူတွေဥက္ကိုင်းမနေတဲ့အရာတွေကိုဒါမှမဟုတ်သူတို့ကောင်းအောင်လုပ်ကိုင်မနေတဲ့အရာတွ
Jim Koch ha tu adika thaut lut de beer de myo go American myo chi pogo ji tyao ye name phit de Samuel Adams so de name pe da ba de a ri name pai shin myo chi pogo ji do be Boston Beer Company go phan ti kae de Jim Koch ha a mya ji tolan pyaung le kae de a ya de khu go pyu lut kae ba de tu ha a ji je shin pyai ni de ne ya de khu ma a yin twi myin ma de pisi de khu go phan ti kae bi a ri pisi go sa taung tu re ga ne ya de ga ma twi ao လုတ်ခဲ့ပါတယ်ဒါပေမဲ့သူ့ရဲ့ဘီယာကိုစားသုံးသူတွေရဲ့ဖန်ခွက်ထဲကိုရောက်အောင်ထည့်ပေးရတာဟာလွယ်ကူခဲ့တာတော့မဟုတ်ပါဘူး1985ခုနှစ်မှာ Koch ဟာသူ့ရဲ့မြုပ်ထားတဲ့တီထွင်မှုကိုစပြီးဖြန့်ဖြူးတဲ့အချိန်ဟာပြည်ပကတင်းတွင်းတဲ့ဘီယာတွေသာလျှင်အည်သွင်းမြင့်ဘီယာတွေဖြစ်တယ်လို့အမေရိကန်တွေကထင်ခဲ့ကြတဲ့အချိန်ဖြစ်ပါတယ်တချို့စားသုံးသူတွေဟာ Heineken ဒါမှမဟုတ် Beck's ကိုဈေးပိုပေးကြမှာဖြစ်ပေမဲ့အမေရိကန်ဘီယာတစ်မျိုးအတွက်စီကြီးကြီးပေးဖို့တော့ဖြစ်နိုင်ပွဲရမရှိခဲ့ပါဘူးဒါပေမဲ့အဲ့ဒီအတိုက်ခံလုံမှုဟာစိတ်လှုပ်ရှားစရာကောင်းတဲ့နေရာကောင်းစီးကွက်အတိတ်တခုကိုဖန်တီးလိုက်ခြင်းဖြစ်ပါတယ်ဘီယာစီးကွက်နဲ့စားသုံးသူတွေရဲ့ဂရင်းတွေ့မှုကတရွေ့ရွေ့စင်ကဲဖြစ်စင်းနဲ့ဆက်ပြီးပြောင်းလဲလာတဲ့အတွက်ဆမ်ယွဲအဒမ်စ်ကိုဝယ်သုံးဖို့လက်လန်းမီတဲ့ဇိမ်ခံပစ္စည်းအဖြစ်မြင်လာခဲ့ကြပါတယ်ဒေါ်လန်ပြောင်းလဲမှုမတိုင်ခင်နေ့တွေတုန်းကဘော့စတန်ကဘီယာကုမ္ပဏီဟာသူ့ရဲ့ဘီယာတွေကိုဖြန့်ဖြူးဖို့ဒေသခံပြန်ပြူသူတယောက်ကိုမှမရခဲ့ပါဘူး။ဒါကြောင့် Koch ဟာ Tracker တစ်စီးကိုငှားပြီးအရက်ဆိုင်တွေကိုတစ်ဆိုင်ဝင်တစ်ဆိုင်တွေလိုက်ပို့ခဲ့ပါလေ။အရက်ဆိုင်တစ်ဆိုင်စီမှာအရက်ချက်ပုံချက်နီးပါဝင်ပစ္စည်းတွေရဲ့အရေးအတွေးကြောင့်ကိုဟောပြောစီယုံပြီးဝယ်ဖို့လားလားရှိတဲ့လူတွေကိုအဲ့ဒီဘီယာကိုမီးစမ်းကြည့်ဖို့သူကတိုက်တွန်းခဲ့ပါလေ။ Samuel Adams Brand ဟာ New England ဒေသနဲ့ Washington DC မှာဒီဒေါ်လန်ပြောင်းလဲလာတဲ့ဘီယာကိုဆက်ပြီးပြန့်နှံ့သွားစေတဲ့အတွက်အဲ့ဒီဒီဇိုင်းဝင်ဒီဇိုင်းအတွက်နီးလန်းဟာအလုပ်ဖြစ်သွားခဲ့ပါတယ်။ Five Guys က Jerry Marrell လိုပဲ Koch ဟာဈေးကွက်တဲကိုသူဘာတွေပေးနေလဲဆိုတာကိုအမြင်နားလည်ထားခဲ့ပါတယ်။အဲ့ဒီသူပေးနေတဲ့အရာကတော့အနံ့အရသာနဲ့ပြည်စုံပြီးလက်ဆက်တဲ့ American Beer ပဲဖြစ်ပါတယ်။ Samuel Adams ရဲ့ Boston Lager ပေါ်ထွက်လာခဲ့ပြီး6ပတ်ကြာတဲ့အခါကုမ္ပဏီက American Beer ပွဲတော်ကြီးမှာ American ရဲ့အကောင်းဆုံး Beer ဆိုတဲ့ပွဲတူးကိုစွတ်ခိုးရရှိခဲ့ပါတယ်။အဲ့ဒီအရာမှစီမံကိန်းကြီးထဲမှာသူ့ရဲ့ဘီယာတွေဟာဘယ်နေရာမှာအဝင်ဝင်ကြဖြစ်မယ်ဆိုတာကိုလည်း Koch ကနားလည်ခဲ့ပါတယ်။သူ့ရဲ့ရှင်ပြိုင်မှုကသွင်းကုန်တွေဖြစ်ပါတယ်။ American Beer ကြီးတွေမဟုတ်ပါဘူး။ဈေးကွက်ထဲကိုတင်ပါတွေယူလာတယ်ဆိုတာကိုသိချင်းနဲ့ပတ်သက်ပြီးသူ့ပေးတဲ့အကြံကတော့အဲ့ဒီနေရာမှာရှိနေပြီးသားအရာထက်ပိုပြီးမကောင်းဘူး၊ပိုပြီးဈေးမချိုဘူးဆိုရင်တင်းနေနဲ့တိဆောက်ရမယ်လုပ်ငန်းဆိုတာအမြဲတကယ်တမ်းမရှိပါဘူးဆိုတာပါပဲ။ဒီနေ့မှာတော့Koch ဖန်တီးခဲ့တဲ့လှုပ်ရှားမှုဟာအမေရိကန်နိုင်ငံကအသေးစားဘီယာချက်စက်ရုံပေါင်း2400ကိုတူနဲ့အတူပါလာအောင်ဆွဲခေါ်ခဲ့ပြီးအခုဆိုရင်အဲ့ဒီအမျိုးအစားဘီယာဟာအမေရိကန်ဘီယာဈေးကွက်ရဲ့600ကျိုင်းလုံးကိုပိုင်ဆိုင်နေပြီဖြစ်ပါတယ်။ Samuel Adams ကအမေရိကန်ဈေးကွက်ရဲ့100ကျိုင်းလုံးကိုပိုင်ဆိုင်ထားပါတယ်။အဲ့ဒီကျိုင်းလုံးဟာတိတိကလေးလို့ထင်ရမှာဖြစ်ပေမဲ့အဲ့ဒီပမာဏဟာ2012ခုနှစ်မှာဝင်ငွေဒေါ်လာ629တန်းနဲ့ညီမျှပါတယ်။အဲ့ဒါဟာ
အင်ဘတ်နဲ့မီလာကူစ်ကုမ္ပဏီကြီးတွေကအိယာမဈေးကွက်ကြီးတွေနဲ့တော့အတိုင်းမသိကွာခြားမှာဖြစ်ပေမဲ့ရည်ရကြိုက်တဲ့အမေရိကန်တွေနဲ့ဆမ်မြူအဒမ်စ်ဘီယာကိုတွေ့နိုင်တဲ့တခြားနိုင်ငံပေါင်း20ကျော်ကဘီယာအချစ်သူတွေအနေနဲ့ကတော့အသေးစားဘီယာလှုံ့ဆော်မှုကြီးကိုစာပြေဖန်တီးခဲ့တဲ့အဲ့ဒီပုံကိုကြီးကိုဂျေဇူးတင်ရမှာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ဂျေဇူးများကြီးတင်ပါတယ်။နောက်ထပ်အပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။